ကြကြကိုရုပ်သိသာရှိခွင့်ပြီးတော့မြတ်စွာဘုရားကိုတရားဆရာကြတယ်မြတ်စွာဘုရားအရှင်သရီမုဒ္ဒကဘုရောမြန်ကြီးကတော့ဘုဖာယောင်ကျောင်းတိုင်မှာဘုဒ္ဓတော်ကိုသိသတ္တတရားဆရာရှိတဲ့ပုဂ္ဂိုလ်ဘိဓတရားရှိတဲ့ဆရာရှိတဲ့ပုဂ္ဂိုလ်တွေကိုခွင့်ချပြီးခွင့်ချပြတယ်အဆုံးဆုံးမှပြုတော်မူပါတယ်မြတ်စွာဘုရားသုညာတော့မြတ်စွာဘုရားလည်းအရှင်သနာကြီးကိုအကျောင်းပြုပြီးတော့ကြောက်ရွံ့မူပါဆိုပြီးတော့နတ်ပြည်ကလာပြီးသိညာဝိလိုင်ရဲ့အခေကမှာမြတ်စွာဘုရားကလည်းသိသိညီတော်မူခြင်းဖြင့်လက်ခံတော်မူလိုက်ပါတယ်။လက်ခံတော်မူခြင်းရဲ့အခေကမှာဘုရားရှင်ကအမင်းကြီးတစ်ခုကိုတွင်းတော်လက်ဆက်လိုက်လို့ဆက်နေတဲ့တွေးလိုက်သလိုညီတော်ကလည်းတော့ကနေဝဲခဲ့ပြီးတော့ဘုဖာရံကျောင်းတိုက်ကိုရောက်ရှိသွားတော်မူပါတယ်။အဲဒီဘုဖာရံကျောင်းတိုက်ကိုရောက်ရှိသွားပြီးဘုရားရှင်အကျက်ချင်းချင်းထားတဲ့နေရာမှထိုင်ထိုင်ပြီးတော့တွင်းတော်တော်မူလိုက်ပါတယ်။တွင်းတော်တော်မူခြင်းရဲ့အခေကကျတော့မှာမြတ်စွာဘုရားကဘာလို့ရှိကြလဲ။ဤသာဓာရိဗုဒ္ဓတံပုဂ္ဂလသမသေနာဒေဝတာသေနာဟာကိလပသဒမေတုသတ္တံမြတ်စွာဘုရားကအဉ္စံကျိုးပြီးတော့ဉာဏ်ထေတနာဟောပေးပါတယ်။သေနာဓာရိဗုဒ္ဓသမသေနာအဉ္စံရနေတဲ့ဉာဏ်ရည်ကငါဘယ်ရှိရရကသိက္ခာပြီးတော့နာကြရဲ့။ငါဘယ်ကိုသိက္ခာပြီးတော့ယောနိသာရှိခုပ်ပြီးတဲ့လျောက်ပါတဲ့ဉာဏ်မှရကြတယ်။ယက်တိပြီးတဲ့အချိန်ခါမှာအရှင်သရီဘုရားကရောမြာကြီးကဝိဟိတသရောဇေတရားဣဇ္ဇတတားဆင်းပြာရှိတဲ့ပုဂ္ဂိုလ်ဒီအကြောင်းကိုဟောကြားတဲ့အဆုံးဆုံးမှပြတော်မူပါရဲ့စသဖြင့်လာပြီးပြောထားကြတဲ့သူကြီးမြတ်စွာဘုရားနတ်တေဘုရားတဲ့အတိုင်းပရိသတ်ထဲမှာသရီဘုရားကိုဥဒေပြီးတော့ဟောကြားပြတာ။ဘာကြောင့်ဒီလိုဟောကြားပြရတယ်လို့မင်းရင်တော့ဒီတော့လည်းဒီပရိသတ်ထဲမှာသူတည်းမဝင်တဲ့ပုဂ္ဂိုလ်တွေလည်းရှိကြတယ်ဒီဘုရားရှင်ကကဘယ်လိုရှင်းမလဲ။ရှင်သာရိပုတ္တရာဗြဟ္မာကြီးကိုဒီလောက်ပိဋကတိကကြီးညိုပြီးတော့ကျမ်းစာတွေအချိန်ခါမှာဘုရားရှင်ကဒီပိဋကများများကရှင်သာရိပုတ္တရာကိုညိုနာတာနေတာကိုမလိုလားတဲ့သင်္ခါဆိုချလာတယ်ဒီလိုမျိုးရှင်းခဲ့တယ်။ဒါဒီလိုရှင်းနေတဲ့ပိဋကတိကအပင်လေးပါတော့ရောက်တော့မယ်။ဒီအပင်လေးပါကိုမရောက်အောင်ဆုံးပြီးဘုရားရှင်ကဒီတရားဘုရားကကြွရောက်လာခြင်းအကြောင်းရင်းကိုဒီကံဆွဲပြီးတော့ဉာဏ်မှကြားကြ။အဲ့ဒီပရိသတ်ကိုဟောကြားပြီးတဲ့အချိန်ခါကျတော့ဘုရားရှင်မဆက်ဟောတယ်ဒီပိုင်းလေးကတော့ဒီပရိသတ်တွေကိုဘုန်းကြီးဟောကြားတဲ့အပိုင်းပါနော်။ဘာလဲ?တာခောပဏ္ဏသမိဗုဒ္ဓဒေဝတာတတ္တဗုဒ္ဓဝဝိဇံဗိဟုတဝါသိတမိဟုတဝါသတ္တဉ္စံဗိဟုတဝါပညာတမိဟုတဝါသတိတိဟုတဝါအာရကကောတိဤသူဒနာမတ္တိသိခန္တိစင်္ဒာရိဘုရားသာရိဘုရားဒီနတ်ဒီဟာသင်ရောက်20 30 40 50 60ဒီလိုအုပ်စုလေးတွေကိုဖွဲ့ပြီးတော့ဆောက်ပြပမာဏရှိတဲ့ဘုရားကြီးတွေမှာယက်တိကြီးနေနိုင်ကြတယ်ဘုန်းတော်ကိုကြီးတဲ့ပုဂ္ဂိုလ်တွေကပုံစံတစ်မျိုးဘုန်းတော်ကိုနေတဲ့ပုဂ္ဂိုလ်တွေကလည်းပုံစံတစ်မျိုးအထက်ကနေပါတဲ့ပုဂ္ဂိုလ်အရှင်အတ္တနိစ္စတဲ့ပုဂ္ဂိုလ်ကတစ်မျိုးအရှင်တ္တမြမနေတဲ့ပုဂ္ဂိုလ်ကတစ်မျိုးဆိုပြီးဒီလိုနှစ်မျိုးခွဲထားတာဘုန်းကနေပါတဲ့ပုဂ္ဂိုလ်ကြတော့ဆင်းရောက်တော့စသဖြင့်သူပေါင်းပြီးတော့ထောက်ပြပမာဏရှိတဲ့အရာချင်းတွေမှာသူပေါင်းပြီးနေထိုင်ကြဘုန်းကဒီမှာတဲ့ပုဂ္ဂိုလ်ကြတော့တို့ကခန္ဓာကိုယ်ကိုတက်ကြတယ်နော်ဆန်းစင်းပြီးတော့60 40 60တက်ပြီးတော့သူပေါင်းပြီးနေထိုင်ကြအဲ့ဒီမှာမြင်ကြတဲ့အချိန်ခါကျတော့ဒီနေရာမှာဒီလိုမြင်ပုံမျိုးနဲ့ပတ်သက်ပြီးဆရာဆရာကဘာမှမရှိနဲ့နာသအညာမင်းများသဘောတူပြီးဤနာမင်းများအချင်းချင်းပြောင်းပြီးပြောင်းကနာသသဘောတူပြီးရှင်ပါနှိမ့်ချမှုနဲ့မရှိကြဘူး။သောက်ဖြဲပမာဏလောက်ရှိတဲ့အလွန်ရှင်းရောင်းနေတဲ့ဒီနေရာထဲမှာဆင်ရောက်ကနေတက်ပြီး60လောက်အထိစုပေါင်းပြီးဒီနေရာတော်လဲဒုနဲ့တုံရှင်ပန်းမှုနှိမ့်ချမှုတော်ရဲ့စိတ်ဓာတ်ကိုနှောက်အောင်ပြုမှုဆိုတာလုံးလုံးမရှိကြဘူးနော်။တရားခေါ်ကဏ္ဍသရိပုတ္တေဝမဂ္ဂတထနုနာတတံဓမ္မတနာတထစိတံပဝိတယိနတတေဝတတတံဟုတ်တော်ဝုဇာမိဟုတ်တော်ဝါ။ဣန္ဒံပိဟုတ်တော်ဝသတ္တလေတံပိဟုတ်တော်ဝပညာနာမိဟုတ်တော်ဝတတိပိဟုတ်တော်။အာရေကံကောတိဒုဒနာမတ္တိသိဋ္ဌံဒီနသသညမင်းသောဇဘာရံဇဘာတုတိ။နာခပိဏ္ဏသာရိဘုရားသံဃာတပံသန္တန်ဘုရားဒီနေ့ဒီမှာ
ဒီလိုအလွန်ကြီးမြတ်တဲ့နေတဲ့နေရာလေးမှာဘုလိုဆယောက်ကနေဆက်ပြီး60လောက်အထိသူပေါင်းနေနေကိုရအတွက်စိတ်တည်းရင်းလို့လက်ပြမှာသာသာဖုံးမှာဖုတ်ပါရလာလို့ဒီလိုတော့မဖြစ်နိုင်နဲ့နော်ဘယ်လိုလဲဣဒေဝခောတ္တရိဗုဒ္ဓသာသံသေဝန္တတထစိတ်တံပေါင်းကံဉာဏတာရဝတ္တသတ္တပိဟုတော်ဝဝိတံပိဟုတော်ဝတင်တံပိဟုတော်ဝသတ္တလိတံပိဟုတော်ဝပညာတံပိဟုတော်ဝတ္တိပိဟုတော်ဝအရဟံသောတ္တိတိနာမတ္တိတိသာနာသတ္တဉ္စမဉ္စံရပ္ပတိဒီလူမျိုးလုံးသာသာသနာတော်ခြင်းသာသနာတော်ဆရာကတော့ကတ္တမဗျာရှင်ရဲ့သာသနာတော်အဆက်ရှိတဲ့သာသနာတော်တွေလည်းပါပါတယ်ဝရမဗျာရှင်ရဲ့သာသနာတော်တွေလည်းပါပါတယ်အဲဒီလိုဒီလူမျိုးလုံးလောကသာသနာတော်တွေမှာဒီနေ့ကစိတ္တအင်းကိုနိုင်နေအောင်လုပ်နေကြတယ်ဘယ်လိုလည်းနဲ့အောင်လုပ်နေကြလဲလို့နေရင်ဒီဆောင်ပြပမာဏတော့ရှိတယ်အလွန်ကြီးမြောင်းနေတဲ့ဒီညာလေးကြီးမှာတို့နဲ့ဆယောက်တည်းပဲ23 45 56ဆက်ပြီးသူပေါင်းပြီးမြေတိုင်းနှိုင်းလောက်တော့သွားအားရှိတဲ့စိတ်ဓာတ်ရှင်ကိုသူကကျွတ်ကျွတ်အထုခဲ့ကြတယ်ဒီသန္တာတော်တွေမှာပဲကျွတ်ကျွတ်အထုခဲ့ကြတာဖြစ်တယ်ဒီသန္တာတော်တွေမှာပဲသူတို့ကဒီလိုစိတ်ဓာတ်ရှင်ကိုပေါင်းများအထုခဲ့တဲ့ပုဂ္ဂိုလ်ဖြစ်ကြတယ်ဒီလိုဆိုရင်ဒီတိုင်းဒီမှာဒီလိုစိတ်ကြိုက်ကြည့်လို့ဘဝရထားဖို့မကောင်းဘူးလားသိကောင်းနော်သန္တာခဏကြီးကမပြောနိုင်ဘူးညဒီလိုစိတ်ကြိုက်ကြည့်လို့ဘဝရလို့ဒီသန္တာတော်တွေမှရတယ်ဆိုရင်ဘုန်းကြီးတို့ဒီသန္တာတော်ကြီးကအလွန်အားရရှင်းနေဖို့ကောင်းတဲ့သန္တာတော်ကြီးတခုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်နော်ဒါပေမဲ့လို့အရဏအရှိမြေတော်နဲ့သရုပ်ကမဖြစ်နဲ့နာသအညာမင်းညာဖြာပါခြင်းဒီညာမင်းညာအရှင်ရှင်လေးတရားပြပြကိုနာသဖြာပါခြင်းသင်ချင်းပါနေရှိမှုနဲ့မရှိကြလို့ဒီလိုရှင်းရှင်းကြံကြတဲ့နေရာလေးမှာနေပြီးတော့နေရတော့လဲတယောက်နဲ့တယောက်ရှင်းပန်းမှုနေခြင်းမှုတယောက်ကိုတယောက်သိအနောက်ချက်ဖြစ်အောင်ပြုမှုပြောဆိုသက်ဆံမှုလုံးလုံးမရှိကြဘူးမကောင်းမှုကအတိုင်းပဲဖြစ်နေတယ်သိတော့ဒါဘာဖြစ်လို့လဲသိကြကိုနိုင်နေအောင်လေ့ကျင့်ထားတယ်ဒါကြောင့်ဆရာဆရာကအညာမှာပါဆုံးမှာသတ္တမတရားတဏှိဘုဒ္ဓပြန်ဝတ္တိသဗ္ဗတဏှိတရားဘုရားမတ္တန္တမနတ္တာတဏှိဘုဒ္ဓစိတ္တတဏှိဘုဒ္ဓသတ္တမထို့ကြောင့်ဤဟာဤသန္တာတော်များအတွက်တုံးမဲ့အစိတ္တတော်တို့သည်သရမီတို့သည်မယံဃာတော်အနိသံတရားငြိမ့်သက်ကြည့်ပြီးတော့အင်းရင်းရှိတဲ့ပုဂ္ဂိုလ်တို့သည်ဘုရားမဖြစ်ကြပါကောမန္တမန္တတိုင်းလည်းသိကြတော့သိတာရှိခြင်းပုဂ္ဂိုလ်တို့ဒီဝိသမဖြစ်ကြပါကုန်အဟိတိေဝောသိတော့နေတိကြပါစိတ္တံကျုပ်ကိုပေါများအထုံကြသမ္မာဒါကြောင့်သင်္ချေသာရိပုတ္တရာသင်္ချေသာတော်တည်းဟာဒီသန္တာတော်များအဲ့မှာငါတို့ဟာငြိမ့်သက်ကြည်ကြည်နဲ့အင်းကြီးရှိတဲ့ပုဂ္ဂိုလ်ရေဖြစ်စေရမယ်ငြိမ့်သက်ခြင်းကြံတဲ့သင်္ချာရှိတဲ့ပုဂ္ဂိုလ်ကိုရှိစီရမယ်လို့ဒီလိုသိကြတဲ့ဘောမြတ်အထွတ်ရသမ္မာငြိမ့်သက်ခြင်းကြံတဲ့အင်္ဂိရှိတဲ့ပုဂ္ဂိုလ်ငြိမ့်သက်ခြင်းကြံတဲ့သင်္ချာရှိတဲ့ပုဂ္ဂိုလ်ကိုဖြစ်အောင်ဘယ်လိုပွားရမလဲဘုန်းကြီးကပြောပြပြီးပြီနော်သမထဘာဝနာဝိပဿနာဘာဝနာတွေကိုသိကြတဲ့ဘောမြတ်အထွတ်ခြင်းဖြင့်ဣဇဒတရားတွေပြရားရှိတဲ့ပုဂ္ဂိုလ်မိဒ္ဒတယောရှင်တရားရှိတဲ့ပုဂ္ဂိုလ်ဣဇ္ဇဒတဘိဒ္ဒတယောရှင်ကုန်ခန်းနေတဲ့ပုဂ္ဂိုလ်ကြီးဖြစ်အောင်ရှင်းချင်ချုပ်ကိုဝါမြတ်အထုရမယ်။အဲဒီလိုဝါမြတ်အထုလိုက်ရင်မဖြစ်ဘူးလေ။ယေဝိယောတာရိဗုဒ္ဓတတိတဘဗတ္တိဗုဒ္ဓစေတတာရိဗုဒ္ဓရာယေဝိဤသောတင်းတုံးပဲသိစေတတို့သည်တတိတဘစေတချုပ်ကိုဝါမြတ်အထုပါ။သန္တိယနာနနိယောတာရိဗုဒ္ဓတန္တမနတနာသန္တေဝကံကမ္မဘုဒ္ဓေသန္တဝစီကမ္မသန္တမနောကမ္မသန္တေဝဥပဟာရဥပဟရိကမ္မသဗ္ဗမသာရိတုသရိဗုဒ္ဓစေတသရိဗုဒ္ဓရာသန္တေရိယနာဉ္စတိပြီးသောအရှင်ရှိကြကုန်သောသန္တမနာသန္တဉ္စတိသံသောစိတ်ခံရှိကြကုန်သောဘောဓိစေတတို့၏သန္တ၌မန္တန်ယဝကာယကမ္မဉ္စတိကံတေကာယကံဒီတံဉ္စပွေတ္တိဖြစ်ပေါ်၍လာပေလိမ့်မယ်။မန္တဝတိကမ္မဉ္စတိကံတေဝတိကံဒီတံဉ္စပွေတ္တိဖြစ်ပေါ်၍လာပေလိမ့်မယ်။မန္တမနောကမ္မဉ္စတိကံ၌မနောကံဒီတံဉ္စပွေတ္တိဖြစ်ပေါ်၍လာပေလိမ့်မယ်။
南瞻耶瓦乌巴哈拉尼在地间的心理感目的的这个目的大声音大家嘛家里都听懂过多少多少乌巴哈里家嘛现在家的功能呢不过您真的是一天心里的不过这里能用的一天的是一天心里的不过的南瞻嘛您的一天的感觉感到你不能里面您的一见的我就感觉到这波你里面您的一见的我就能感觉到这波你里面我告诉你这个一年的问题对吧您的一见的我就感觉到我就感觉到这波你里面这波我当场把一见的给我们了今天为什么我一定要管小哥这一路个不能对面的是啊他这路不对您的一见的一见是我们就在亚这一步您的一见的谁家是用的我们就在亚地步我们就在亚地步我们不加步了不加的那这个您的一见的这个我就想没有感谢不鼓励的中的这个情感不出言您的一见的这个我就想没有感谢的情感中的这个不浪你的这个我就想没有感谢的情感叫我们情感不这不是没见的这个我们不够满足我们不要不这非但没见那的阿彪阿修过别人嘛没彪这非但没见那那的是阿木亚的过别人嘛天下没别家的阿里路没别家的出现都那个最重的阿金看法一见的阿克里为什么拿钱去了为什么拿钱都如果都没见见的谁家的谁有吗没去了他发现的没有谁家的那个奶奶年年的在那儿嘛来点奶酪谁家这个奶奶奶奶就变奶酪离了阿舅家的也是真实的阿里阿舅家的也来了不过也慢点话我那个留给人留呗干嘛在这公公将来见着过干嘛让个男友子爱上去的男友子那个没看到奶奶也干嘛公公的将来见着过洗澡来阿贝利不好了没留下不了留下根据干嘛那个单要钱算起的你单要钱你都人的夸张你没动好你也没必要去你就没背下你没输赢了干嘛不用别人来这都不需要吗不需要不你这一点你这别骂那个骂他的你看样子都不需要大家因为你有大力不大的地方把大力不大给他大力不大我的这大的地因为你一多年的地方把这家就过关了爱从家咱们那东哥大力不大人家这些要不一般的他也一般的嘛不一样的那多多大力不大其他大力不大人家这些要不一般的也人家这些要不一般的他见他的那多也见不一样的一些家工作不一般的他一般的嘛不一样的一些要觉得那多多那多多么家那家家这个地图大那多也见不一样的一些家工作不然会就你那种可别修建门个别修建那个你现在哪里不知道你路边的那种路过那家伙没有戏的咱那种个别把个不过人去家的那你不过人家的你不忘话没别修建过的别修的发票别修的你在这在要求戏的不过去啊东方没在在要求戏的不过去啊东方你在这在要求没在在要求你真心的不过去啊今天就过关面二十五元而在你两公里的都压下来了没压下来今天这样的不是在广州公里的你你公司的这个没压下来了压下来了你告诉你这个压下来了你压力过那家过压下来的情况吗那家用的压下来的压下来没理由这个人的这么大包括我的包括我的我今天就给我们爱走天天您在滴滴的阴天气的不过的屁哦您在一天里的水车的气的不过的屁哦今天就给我们爱走家咱们说你的那时候票在正常上你要说票真正能够的你的个人他要搞个人的一个嘛母亲你的多高工作你要能不能在工作工作呢不要紧这种能够的是多高工作也通过就在这里今天就给我们爱走家吧了姑娘个人开始这种人比较精彩的这种感觉把本人都当着感觉了现在个
ေတုံမီပြနုသိခဟောပပိစိတာသူပေတရာတန်တော်ဘုရားအလျာပြုစေကာနှင့်အရိယာနယ်လုံးဟောတို့ရှိကသတော်ကောင်းတို့သည်ဂမ္ဘီရာစင်ကြကနည်းနည်းသည့်ကြံတော်ဖြင့်ကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်သည်ဖြစ်၍ကာမိရှိကပြုဖန်ကုသောကံတို့ဒီမှန်ထောက်မှလျှောက်ရတာညာနာသတိသေးကြီးကြီးငယ်နှင့်နိနွယ်ရောယူကိုယ်တော်တို့ပိုင်သာသည့်ကာမဝတ္ထုစုစုတို့ကိုထိတ်တဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆက်ဆံပိဋကဝန်ချမ်းယနေ့ကမြောင်များတကယ်ကိုကြောက်လန့်ပွေနေပါတကားဟုတော်တော်ညာကျွယ်လွတ်လွတ်ကြီးဆွံ့ပေတော်မူကြကုန်သည်ဖြစ်၍ဘာမစိန်သူကရဝါဒသံပါဒဟုကိစ္စများမြောင်းလူတို့ဘုံဝန်တော်ကိုလွတ်အောင်ကြုံလျက်ယုံခံထွက်၍နှစ်တရွှင်လန်းရှင်ဟံပြု၍တောထွက်တော်မူကြလေကုန်မည်ဒုံမေပီယနေ့ကမှဒါအတရားဟုသန္တာပင်အောင်သင်သူတော်ကောင်းတို့ဒီလည်းပဲဘာပင်စီတာဝုထုကာမဟုတမြမှမရအရာကျုံလဲရဲ့ယုံကံထွက်ကြကုန်သည်ဖြစ်၍သူဘေတလာသံရိသာမိဖြာကိုမင်းဘုံအတွင်သို့ရှိခင်လေးညနှစ်သက်အပ်သောသီလကိုယ်စီကိုယ်ခါရှိကြကုန်သည်ဖြစ်၍ဤသို့ဘုရားအလျာပြုစေကာနှင့်အရိယာလွယ်လောင်းဟုတို့ရှိကတော်ကောင်းတို့ကိုအနုသိခာဟောအတုလိုက်ခကျင့်တရာကိုကျင့်ငါမသွေအာထုတ်နိုင်ကြပါစေကုန်သတည်းဤသို့တို့သည်ညရဏတုံးတံကံကံဤအကျိုးတရားကိုသဝေယုံကြည်ကြပါကုန်သည်ဖြစ်ပေရဏကုံ၃ပါးနှင့်တကွာမဘာတိလကိုခံယူသောတိပြီနှင့်ဟောတော်ရတိုက်ခွင့်၌ဝါဆုံဝကတ္တမူကြကုန်သောသံဃာတော်တို့သာကထိန်လျာတငန်းအစရှိသောလူဘဝဝတ္ထုအစွတ်စွတ်တို့ကိုညီမပိုင်ချထားသည့်အတိုင်ဆက်ကလူတန်းပူဇော်ပါကုန်၏အရှင်ဖျားထိုမှတပါဘုရားအမှုရှိသောသံဃာတော်တို့နှင့်တကွာကြွရောက်လာကြကုန်သောပရိသတ်အပေါင်းအကြောင်းအထောက်အပံ့သည်ဖြစ်ပါစေတည်းဤကောင်းမှုဤသဘောဘာကကိုကျေးဇူးအထူးရှိကြပေဘူးကုန်သောမိခင်ဖခင်ဆရာသမားရှင်မျိုးညာတကအပေါင်းတို့အားလည်းရှင်ရှင်ဘဝယခုဘဝတို့၌ဆွေမျိုးတော်ဆက်ဖို့ကုန်သောဝေလွန်ကြလေကုန်ပြီသောမိဘဘဝဆွေမျိုးညာကအပေါင်းတို့အား၎င်းသကြမင်းကြီးအား၎င်းယမမင်းအား၎င်းသတိတော်တို့ကိုစောင့်ရှောက်ပြည့်ရှိကြကုန်သောနမြနကောနာအပေါင်းတို့အား၎င်းသတိတော်တို့နေထိုင်ရာရရွာကိုစောင့်ရှောက်ပြည့်ရှိကြကုန်သောနမြနကောနာအပေါင်းတို့အား၎င်းဘုဒ္ဓမြတ်စွာသာသနာတော်ကိုစောင့်ရှောက်ပြည့်ရှိကြကုန်သောနမြနကောနာအပေါင်းတို့အား၎င်း32ဘုံရှင်လီကြကုန်သောပြင်းကြံသမျှတတဝအပေါင်းတို့အား၎င်းအမြအမြဘ
วิเวกิทุตตะวะโตติวิโดโตติขัตตุทัพยะกุตโตกัมมุหิอโภภาคะโกตะญะยะยิโกสิทธิ์นะพยาทันตาจะติဖြစ်ကြပါစေသော